အာဦးလေးတို့မွေးထားတာကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာခံစားချက်တွေအများကြီးကောင်းလာတယ်ဆိုတာကိုခင်ဗျားတို့ကြုံဘူးလားဘာလို့လဲဆိုတော့အာဦးလေးတွေမွေးထားလို့ရှိရင်ကျွန်တော်တို့ကသူတို့ကိုပြုစုပေးရယူရပေးရဆိုရင်ကျွန်တော်တို့ခန္ဓာကိုယ်ထဲမှာစိတ်ဖိစီးမှုများတဲ့တက်တွေညော့သွားပါတယ်ညော့သွားတဲ့အတွက်ကျွန်တော်တို့ကစိတ်အေးချမ်းပါတယ်အဲ့လိုဆိုရင်ကျွန်တော်တို့ရဲ့ဖိစီးမှုတွေတက်တာစေပါတယ်နောက်တစ်ခုတော့ကျွန်တော်တို့စိုးရိမ်မှုတွေရှိတယ်ကျွန်တော်တို့ကအနာဂတ်ကိုစိုးရိမ်နေလားအတိတ်ကိုစိုးရိမ်နေလားအတိတ်ကပူဆွေးနေရလားအဲ့လိုပူဆွေးမှုတွေကတိတတာကိုရော့ကြသွားပါတယ်သူတို့ကိုကျွန်တော်တို့က view site ပေးနေခြင်းအပြင်ကျွန်တော်တို့ရဲ့စိတ်တွေကပြစ္ဆုတ်ပံမှာပဲတဲ့ထားတတ်သွားပြီးတော့ကြတော့ကျွန်တော်တို့ရဲ့ပူပန်မှုတွေကိုရော့ကြစေပါတယ်နောက်တစ်ခုကတော့စိတ်ဓာတ်ကျနေတဲ့လူတွေစိတ်ကြယောဂဖြစ်နေတဲ့လူတွေပေါ့နော်သူတို့ကအာအိုလေးတွေကိုပြုစုခြင်းအပြင်သူတို့ကရည်ရွယ်ချက်ရှိလာတယ်ဘာလို့လဲဆိုတော့သူတို့စားကျင်နိုင်စားရမယ်သူတို့စားကျင်နိုင်ကစားရမယ်သူတို့ကို view site ပြရမယ်ဆိုရင်နောက်ပိုင်းကျရင်သူတို့ကအာအိုလေးတွေနဲ့အဖော်အဖြစ်ရှိသွားတယ်ပေါ့နော်ရှိသွားတဲ့အတွက်သူတို့ရဲ့စိတ်ကြယောဂတွေတက်တာစေပါတယ်နောက်တစ်ခုကတော့အာအိုလေးတွေရှိတာအထီးကျန်မှုကိုတက်တာစေပါတယ်ဘာလို့လဲဆိုကြတော့သူတို့ရှိနေတဲ့အတွက်အမြဲတမ်းကျွန်တော်တို့ကစိတ်ထဲမှာဘေးမှာအဖော်ရှိနေရဆိုတဲ့ခံစားချက်ရှိနေပါတယ်အဲဒါကြောင့်မလို့အထီးကျန်လို့ရှိရင်အာအိုလေးတွေမွေးဖို့ကျွန်တော်အကြံပြုပြရစီနောက်တစ်ခုကတော့စိတ်ဖိစီးမှုတွေစိတ်ဒဏ်ရာတွေကိုလည်းတက်တာစေပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကအာအိုလေးတွေရှိနေလို့ရှိရင်ညဘက်ဆိုရင်စိတ်လက်အိပ်ပျော်တယ်ပေါ့ဗျာဘာလို့လဲဆိုကြတော့သူတို့ရှိနေတဲ့အတွက်ကျွန်တော်တို့ကစိတ်လုံခြုံမှုရတယ်အဲ့ဒါအတွက်ကျွန်တော်တို့ကညဆိုရင်ကောင်းကောင်းအိပ်လို့ရတယ်နောက်တော့ကလေးတွေအတွက်ဆိုရင်လည်းအာအူလေးတွေကိုမွေးထားလို့ရှိရင်ကလေးလေးတွေနဲ့အာအူလေးတွေနဲ့အပြန်အလှန်သူတို့ဆက်နွယ်တာသူတို့ကစားတာနဲ့အချင်းချင်းတယောက်နဲ့တယောက်ဖေးမာရင်းနေဆိုပြီးတော့ကလေးတွေရဲ့စိတ်ရင့်ကျက်မှုကိုလည်းမြင့်တင်ပေးပါတယ်ကလေးတွေရဲ့ကိုချင်းစာစိတ်ကိုလည်းသူကဖြစ်ပေါ်စေပါတယ်ဒါကြောင့်မလို့အာအူလေးတွေရှိတာကျွန်တော်တို့အတွက်စိတ်ကျန်းမာရေးအတွက်ကောခံစားမှုအတွက်ကောအများကြီးကောင်းတယ်လို့ကျွန်တော်ကတော့ယူဆပါတယ်ခင်ဗျားတို့အမြင်တွေရောကွန်မန့်ထဲမှာရေးခဲ့ကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်